Misuru nine channel ko sani na donut ko na kukulan lo chain di video ko asan asong thi GP ba channel ate se pyo pya tha ba re no Di kama jumbo bono aga double flower lo khore bono Myanmar lo sona tongya na long jumbo bono di kama thobas si ho bono 50 gram bono di kama charo zip bono di kama zip karo 6 gram bono di kama saga 1 gram Jaga charo gram 40 ပေါ့နော်1 over ကျတော့300ပေါ့နော်1 over ကျတော့300ပေါ့နော်တစ်ခွက်ကြော်ပေါ့နော်1 over 300ပြီးရင်ကျွန်တော်ဒီမှာကျုံနှလုံးပေါ့နော်ပထမဆုံးအနေနဲ့ကျွန်တော်လုပ်ရမှာထောဘတ်ကိုတည်လိုက်မယ်နော်အကြီးပြောသွားမှာနော်ပြောသွားပြီဆိုရင်ကျွန်တော်နွားတို့လောင်းထဲမယ်ပေါ့နော်နွားတို့ထဲပြီးရင်ကျွန်တော်ပြန်မတည်ပါနဲ့တော့ဦးလည်းပူထောပါလည်းပူဆိုပေါ့နော်နွားတို့နွနွလေးဖြစ်သွားတာပေါ့နော်အဲဆိုရင်ရပြီပေါ့နော်ကျွန်တော်အခုတကြားရယ်စားရယ်ကြီးရယ်ပေါ့နော်အဲ့ဒါကိုထဲလိုက်မယ်ပေါ့နော်ဒီကောင်အဲ့ဒါကိုထဲပြီးမှမွေးမယ်ပေါ့နော်ဒီကောင်ကြီးမွေးပြီးရတယ်9 မိနစ်10မိနစ်လောက်ပေါ့နော်အဲ့လောက်ထားပြီးမှသူအမြူထွက်လာမှာပေါ့နော်မြူလေးနွားတော့လည်းနွနွေးလေးပဲနော်ကျွန်တော်ခဏတည်ထားတော့လေနော်တားပူသွားမရဘူးနော်ပူသွားရင်တော့ကျွန်တော်အခုခုနတုံးတဲ့ zip ပေါ့နော်တီးသွားမှာတီးသွားပေါမိုးကမတက်လာမိုးကမတက်လာနိုင်တော့ဘူးနော်အဲ့ဒါကြောင့်နွနွေးလေးပဲလို့ရတာအေးနဲ့မရကြဘူးပေါ့နော်အဲ့ဒါကြောင့်ဆိုဒီကောင်9 မိနစ်လောက်ထားမယ်အခုဆိုရင်ကျွန်တော်9 မိနစ်လက်ကြာပြီပေါ့နော်အမျိုးလေးဒီလည်းထွက်လာပြီဆိုတော့ကျွန်တော်စာပြီးမှဂျုံမှုထဲလို့ရပြီပေါ့နော်ဂျုံမှုနဲ့မှုလိုက်တော့မယ်ပေါ့နော်နေစဇွန်လေးနဲ့စမှုမှာပေါ့နော်မှုပြီးဆိုရင်ကျွန်တော်လက်နဲ့နေပြီးမှနေလို့ပြီးသွားပြီလက်နဲ့နေတာချောမွေးနေတဲ့ထီပေါ့နော်နေပေးရမှာပေါ့နော်နတ်တထီပြီးရင်ကျွန်တော်အပေါ်မှာပေါ့နော်ဒီတိုင်းပလတ်စတစ်လေးနဲ့လေးလုံးအောင်ထားရမှာပေါ့နော်အနည်းဆုံးတော့နိုင်ဝက်လောက်တော့ထားရမှာပေါ့နော်နွေရတီပေါ်မှာကိုယ့်ရဲ့ရတီပေါ်မှာမူတည်တာပေါ့နော်စောင်းရတီဆိုတော့တနားကြော်ထားရတာပေါ့နော်ကျွန်တော်ဒီမှာဆိုကျွန်တော်တနားခွဲလောက်ထားလိုက်ရတာပေါ့နော်ထားတဲ့ခါကျန်တဲ့လီလုံးအောင်ထားပါတော့တခုခုအဖုံလေးနဲ့ဖုံပဲဖြစ်ဖြစ်နော်ပလတ်စတစ်လေးနဲ့ဖုံတာတော့ကောင်းတော့ဗောနော်ကျွန်တော်တော့ clean wrap လေးနဲ့လုပ်ထားလိုက်တော့ဗောနော်အခုဒီမို့တားလဲနော်တော်တော်လေးတက်လာပြီနှစ်ဆကြော်တောင်ဖြစ်လာတယ်ဗောနော်အဲ့တော့ကျွန်တော်စပြီးပြန်နေပေးရမှာဗောနော်ရတာနဲ့ပြန်နေပေးမယ်အောက်မှာဂျုံမို့စပွဲမှာဂျုံမို့ခင်းပြီးမှပြန်နေပေးမယ်နော်အဲ့ဒီကျွန်တော်ခုပြန်အောက်မှာခင်းတဲ့ဂျုံမို့ကလည်းနော်အဲ့ဒီ double flower ပဲနော်အဲ့ဒီဟာပဲပြန်ခင်းပေးတာနော်ကျန်တဲ့ဂျုံမို့ကအစင်မပြေဘူးပေါ့နော်အခုကျွန်တော်အလဲနေဖြတ်လိုက်တယ်တဝက်ကကျွန်တော်ကိုရီးယား style လို့မှာပေါ့နော်ကိုရီးယား donut style လို့မယ်တခုကျတော့ဒီကိုရီးယားပါစာပုံစံပေါ့နော်ဒီ Australia ပုံစံပြောရမှာလား USA ပုံစံပြောရမှာလားအဲ့လိုပုံစံလုပ်ပြတာပေါ့နော်အမျိုးလုပ်ပြမှာခုနနေကြရင်ကျွန်တော်ဒီနှစ်ခုလုပ်တဲ့ထဲမှာပေါ့နော်ဘယ်ကောင်ကအရတာပူကောင်းလဲဆိုတော့နော်ပြောပြမယ်အသားကတခုထဲကနေပြီးမှပုံစံလေးပြောင်းသွားတာနဲ့ပေါ့နော်အရတာတမျိုးပြောင်းသွားတယ်မတူဘူးပေါ့နော်အရတာတော့အဲ့လိုကွာသွားတယ်နော်တခုပစ္စည်းတခုလုပ်တယ်ဆိုတာ
ကြောင့်မိတ်ဆွေတို့အနေနဲ့လှုပ်သက်ခြင်းတီချာချာကြည့်ပါနော်ကျွန်တော်လှုပ်တဲ့ဟာလေးတွေအရန်လည်းလွယ်ပါတယ်စားလို့လည်းရန်ကောင်းတယ်နော်မိတ်ဆွေတို့နဲ့ကျွန်တော်ရဲ့ဗီဒီယိုလေးတွေကြိုက်နေတဲ့ဆိုရင် like လေးနဲ့ subscribe လေးနေပြီးခဲ့ပါနော်ကြည့်ပြီးရင်ကျွန်တော်ခုနနေကြရင်ကျွန်တော်ဒီလက်ပုံစံပေါ့နော်လက်ကဟိုဖက်ဒီဖက်ဆွဲရတဲ့ပုံစံလေးတဲ့ပုံစံပေါ့နော်ပြမယ်နော်အဲ့ဒါလေးတီချာကြည့်ထားပါနော်ကြည့်ပြီးမှလက်ပုံစံနားမလည်ဘူးဆိုတော့လက်ထားတဲ့ပုံစံဆွဲတဲ့ပုံစံမဟုတ်ဘူးဆိုရင်ပေါမို့တာဒီမို့အသားကနော်ကျူးသွားတာမျိုးပေါ့နော်အစင်မပြေတာလိပ်ပြီးမှပြန်ဖြီသွားတာမျိုးရှိတာပေါ့နော်လက်ကလည်းနိစနစ်မှာပေါ့နော်မိတ်ဆွေတို့အနေနဲ့ပေါ့နော်ချဲလန်အောင်သွားတဲ့သူတွေမနော်ပြီးခဲ့ရလဲကျွန်တော် channel တယောက်အောင်သွားတယ်ဒါပေမဲ့ကျွန်တော် Viber ဖုန်းနံပါတ်သူဆက်သွယ်လို့မရဘူးပေါ့နော်ကျွန်တော် pin comment မှာကျွန်တော်ရေးပြထားတာကအပေါင်းပါတယ်ပေါ့နော်အပေါင်းပါတဲ့အခါကျတော့အဲ့ဒီအပေါင်းတိုင်းမရေးဘူးဆိုရင်ပေါ့နော်အရှိမအပေါင်းခံရတာပေါ့နော်နိုင်ငံခြားမှာနေတယ်ဆိုတော့အပေါင်းမပါဘူးဆိုကျွန်တော် Viber ဖုန်းနံပါတ်ရမှာဆက်လို့ရမှာမဟုတ်နော်ဆက်သွယ်လို့ရမှာမဟုတ်အားကြောင့်မိတ်ဆွေတို့နဲ့တခုခုမေးချင်တယ်ပေါ့နော်ကျွန်တော်ရေးတဲ့အတိုင်းပေါ့နော်အပေါင်းတိုင်းပေါ့အဲ့ဒီအတိုင်းလေးရေးရင်တော့ကျွန်တော် Viber ဖုန်းနံပါတ်ကိုဆက်သွယ်လို့ရမှာပေါ့နော်မိတ်ဆွေတို့နဲ့စိတ်ဝင်စားလို့တခုခုမေးချင်အဲ့ဒီကျွန်တော်pin comment မှာရေးပေးတဲ့အတိုင်းအဲ့ဒီတိုင်းကိုရေးပြီးမှဆက်သွယ်ပေးပါနော်မတိတာနားမလဲတာလေးရှင်းပေါ့နော်ဒီကောင်အလဲဖောက်တာကြတော့မိတ်ဆွေတို့နေနဲ့ကိုကြိုက်နေတဲ့ပလင်းနဲ့လည်းရတယ်ဘာမဆိုနေရပါနော်ကိုစင်ပြေတဲ့ဟာနဲ့ကိုတုံးလို့ရတယ်ကျွန်တော်တော့ကိုကာကိုလာဘူးခုနဘေးမှာတွေးလိုက်တာနဲ့အဲ့ဒီကောက်တုံးလိုက်တာပေါ့နော်အဲ့လိုမျိုးပါပြီးရင်ကျွန်တော်ဒီအလုပ်ပြီးပြီဆိုရင်15မိနစ်လောက်ပေါ့နော်ဒီတိုင်းအပေါ်အောက်လှမ်းပေးရမလား15မိနစ်ချားပေါ့နော်အပေါ်အောက်လှမ်းပြီးရင်ကျွန်တော်စကြော်လို့ရပြီပေါ့နော်အခုကျွန်တော်တို့ donut စကြော်တော့မယ်ပေါ့နော် donut အခုစီရပူပြီးဆိုနော်ကြော်တာနဲ့ပေါ့နော်တခါတည်းမလှန်ဆံမလို့ပေါ့ခဏနည်းနည်းလေးအညီအောင်တားနေရှိမှာပေါ့လှန်ပြီးပေါ့နော်တစ်ဖက်ကိုနှစ်ခါလှန်ကြော်ရမှာပေါ့နော်အခုနောက်တစ်ခေါက်လှန်မယ်အခုတစ်ခေါက်လှန်ပြီးနောက်တစ်ခေါက်ပြန်လှန်မယ်ပြီးနောက်တစ်ခေါက်ပြန်လှန်မယ်ပေါ့နော်အဲ့လိုမျိုးလှန်ပြီးမှအကျက်လက်ညီမှာပေါ့နော်ကျွန်တော်မိတ်ဆွေတို့ကိုကျွန်တော်ဒီစီအပူချိန်မပြောပြထားဘူးပေါ့နော်ဘာလို့ဆိုကျွန်တော် challenge ခေါ်ထားလို့ပေါ့နော်ဒီက challenge ခေါ်မလို့ပေါ့နော်အကြောင်းစီအပူချိန်မပြောပြတာပါစီအပူချိန်ကဟို100နဲ့180ကြားမှာပေါ့နော်channel ပါဝင်ချင်းတော့ကျွန်တော်ရဲ့ TikTok အကောင့်နော် Green မြန်မာဆိုမြလိုက်ရှာလိုက်တွေ့လိုက်မယ်ပေါ့နော်ပါဝင်လို့ရပါနော်ပြီးရင်ကျွန်တော်ရဲ့ YouTube channel ကို subscribe မလုပ်တော့ channel အောင်တော့လည်းပတ်စံရမှာမဟုတ်ဘူးနော် channel တော့မြန်မာငွေ1000ပေါ့နော်မိတ်ဆွေတို့အနေနဲ့ဘာမှစိတ်ဝင်စား channel နေစိတ်ဝင်စားလို့ဆိုတော့ဒီမို့လို့တာပဲစိတ်ဝင်စားတယ်ဆိုတော့ကျွန်တော်ရဲ့ Viber ဖုန်းနံပါတ်ပေါ့နော်အဲ့ဒါကိုဆက်သွယ်ပေးပါနော်ကြည့်ပြီးအခုဒီဟာကြော်တာလေနော်ခုနဟာနဲ့အတူတူပဲနော်ဟိုဖက်နှစ်ခါဒီဖက်နှစ်ခါပေါ့နော်အဲ့လိုမျိုးပဲကြော်တာပဲနော်ပြီးရင်ကျွန်တော်တို့ဒီဒီ donut ကြော်ပြနေအေးခင်ပေါ့နော်တကြားညူအောင်စီနော်တကြားညူအောင်တုံးလို့ရတယ်နော်ကိုရောဖြစ်စီအချူတတ်ရှိအောင်ပေါ့နော်ရောဖို့ရတော့နော်တကြားနဲ့လည်းယူတကြားလည်းအဖြူလည်းရတယ်ပေါ့နော်မအေးသွားခင်လို့ရတာပေါ့နော်အဲ့မှာသူက
မုတ်ရအသားမှာတကြားကတ်လာမှာပေါ့နော်ကျွန်တော်ထဲတာတော့ခုနနေကြံကြည့်ပေါ့နော်ကျွန်တော်ပြောပြထားပါတယ်ခုနနေကြံဒီလိုမျိုးလိတ်တာကြတော့เนาะကျွန်တော်ဒီအော်စီမှာတော့အဲ့လိုမျိုးမရှိဘူးပေါ့နော်ဒီလိုပုံစံမျိုးပေါ့နော်အော်စီမှာကြတော့ဒီကောင်အထဲမှာတချို့လူတွေကတော့ဟိုအထဲတယ်ပေါ့ချောကလက်တော့နော်အမျိုးမျိုးထဲလို့ရတာပေါ့နော်ကျွန်တော်တော့အခုတော့ဘာမှမထဲပါဘူးဒါဆိုတော့ကျွန်တော်ကရောင်းဖို့လည်းမဟုတ်ဘူးဆိုရယ်နော်ဒီတိုင်းလုတ်ပုံလုတ်နီးဒီ donuts လုတ်ပုံလုတ်နီးကိုလေးပဲလုတ်ပြတာပါဒီကောင်ကြတော့ကိုရီးယားတွေပေါ့နော်ဒီကောင်ကကိုရီးယားတွေလုတ်တာပေါ့နော်ဒီလိုပုံစံကကြတော့ကျွန်တော်ဒီကောင်ပူကြိုက်တယ်စားလို့ပူကောင်းတယ်ပေါ့ဒီကောင်ထက်ဒီကောင်ကတာစားလို့ကောင်းတယ်အခုကျွန်တော်ဒီအပေါ်မှာဖြန်းဟာနော်အိုက်ဆန်ဆိုးကတော့ဘယ်မှာလို့ဘယ်လိုပြောမလဲဆိုတော့တရားမဟုတ်ပေါ့နော်ကြာအမှုန်းလေးတွေပေါ့နော်အဲ့ကောင်ပေါ့နော်ရန်စားတော့ကောင်းတယ်ဆိုတော့မဆိုးဒီကောင်ကကြတော့အဲ့လောက်ကြီးမကျွတ်ဘူးပေါ့နော်။ညထူရဟာရတယ်။ဒီကောင်ကပုတ်လုံးကြစ်လေးပုံစံဖြစ်တဲ့ဟာကျကျွတ်လေးပေါ့နော်။ဒီကောင်ကျတော့ပွားတယ်ပေါ့နော်။ပွားတယ်အထဲမှာဟိုတခြားချောကလက်လို့နော်တခုခုဂျယ်ရီလို့နော်အဲ့လိုမျိုးလေးထည့်လိုက်တော့အထဲမှာနော်အဲ့ကြတော့ပူပြီးစားလို့ကောင်းတော့မှအဲ့ကြတော့နော်ဒီကောင်ကြတော့အဲ့လောက်ကြီးမကြက်လို့တက်တခါမှဝယ်စားပါဒီကောင်ကောင်းတယ်ဒီကောင်ကောင်းတယ်ဒီကောင်ပူကြတယ်ဆိုအခုလိုကျွန်တော်ဗီဒီယိုကိုနော်ကြိုက်တဲ့ကျွန်တော်ဗီဒီယိုကိုကြိုက်နေတဲ့ပေါ့နော် like and လေးပါလေးပေးခဲ့ပါနော်ကြည့်ပြီးတော့ကျွန်တော် YouTube လေးကို subscribe လေးနှွေးပေးခဲ့ပါနောက်ဗီဒီယိုတွေမှာနော်ပြန်တွေ့ကြမယ်နော်အားလုံးပဲ bye bye